ကျွန်တော်ကိုယ်ရဆတွေ့တော့ဆိုကျွန်တော်ရင်ွယ်ရှင်းတဲ့ဆတွေ့တယ်ကျွန်တော်ကြောက်တယ်ဗျာဟိုသူကားရဲ့ပဲကြီးကြီးကဆိုတော့တော်တော်လေးချောရတယ်မှာပါတယ်အာလေးခဲ့ပြောပါအခုဒီလေးချောတယ်ဘာမှမပြင်ထားရကျွန်တော်ကနေနေတော့ဆိုအာတော်တော်ချောရတယ်မှာကျွန်တော်အရင်တော့ကဘာမှမင်းသားကျွန်တော်ချောခဲ့တာပဲဆိုပြီးကျွန်တော်တွေးမိတာဟိုဝိဆောင်နေဆိုကျွန်တော်ပေါ်ဝါလေးတွေတော့ပေါ်တင်ထားတာလေးတ
ဲ့တော့တော့ပွင့်လေပြောလို့ရှိရင်လက်ပင်အေးလို့ပတ်ထားတာferry brand နေပြီးတော့မှဒါကျွန်တော်တို့ဟိုဒီပေါ့နော်တော့ပွဲတက်ကိုဒါဖိတ်ခေါ်တဲ့အတွက်ကျွန်တော်တို့တက်ဖြစ်ကြပါမယ်ခင်ဗျာအခုကတော့ verify year anniversary ပေါ့နော်ဟိုအညီမွေးတွေတက်ဖြစ်တာပေါ့ဟိုဒီပွဲဟိုပေါ့ဟိုပေါ့ဖိတ်တဲ့အတွက်ကျွန်တော်ကောင်းစားနဲ့ဖိတ်ရောက်ပြီးတော့ ferry brand ပေါ့နော်အခုတက်ကိုပို့ပြီးတော့နှစ်တည်းအများကြီးအမြဲတမ်းမောင်မြပါစေလို့ကျွန်တော်နေနဲ့ဆုတောင်းပေးပါတယ်ခင်ဗျာ။အခုဒီဖေး9နှစ်မြောက်မှာဒီဒီထက်မှာအများကြီးအောင်မြင်ပါစေကြောင့်ကျွန်တော်ကနေပြီးတော့ဆုမွန်အောင်တောင်းလိုက်ပါတယ်ခင်ဗျာ။အခုနဲ့ဆုံးမှုတယ်။ဟုတ်ပါရဲ့။ရင်းတော့နဲ့ဆုံးမှုပထမဦးဆုံးဇလွန်းလေးပေါ့ကျွန်တော်ရဲ့ပထမဦးဆုံးပေါ့ဟုတ်။ရင်းဝင်ရှင်းတဲ့ဟုတ်ပါ။ဟောမိုင်းတောင်းလိုက်ဟုတ်။ငငယ်ရတော့မဟုတ်ဘူးပေါ့နော်ဒါပြောနေတာငငယ်ရဖြစ်နေမှာဆိုကျွန်တော်အရွယ်ရောက်ပြီဗျာအာကိုကြီးကနေလည်းပြီးကိုရဲ့လက်စွပ်တွေတို့ပြီးရင်ကိုရဲ့ fashion တွေပေါ့အဒီတီပေါ်ဝါလေးချီအားပါရောအာကိုရဲ့စပင်းကေးတွေပါညာတော့ကျွန်တော်တို့လုပ်ခဲ့ရတယ်ပေါ့ကျွန်တော်ကဟိုပမာဏညာရှင်တွေပြည့်တယ်ဖြစ်မယ်ဗျာကျွန်တော်များများကိုကျွန်တော်အားပေးခဲ့တာပေါ့တယောက်ကိုလည်းတွေ့ရင်ကျွန်တော်အမှတ်တရရှိတယ်ဆိုတာဒါမှန်တယ်ဘာလို့လဲဆိုကျွန်တော်မလဲဘူးအကိုကြီးကလည်းဆိုတော့ကျွန်တော်တို့ဟိုဒီစကိုင်းမှာရိုက်တဲ့ကားလာအဲ့ကားဆိုလည်းအဲ့ကားလည်းတော်တော်ပေါက်တယ်ဟုတ်ပါဘူးကျွန်တော်စကားနဲ့ပဲပြင်လို့စကိုင်းမှာရိုက်တာကြာအဲ့ကားလေးဆိုလည်းကျွန်တော်မမေ့ရကြည့်တယ်တော်တော်များများကြည့်ဘူးကွာအဖက်ရှင်တွေကဆိုသူတို့တွေ live ဝေးခဲ့ဘူးခဲ့ပေါ့အဲ့ဒါ Thank you ပါ Thank you ပါပါတာပေါ့ဟိုကိုကြီးရဲ့တခစ်ပေါ့ဆွေးတော်ပြန်တယ်ဘူးလို့ဘူးလို့ဒါကျွန်တော်အမြင်ကတော့ဟိုငိမ့်တော်ဟာဒါဟိုဘယ်လိုပြောရမလဲဟိုကိုရီးယားလုတ်လိုမျိုးပေါ့နော်အဲ့လိုတော့မြင်တယ်အကောင်မလေးတွေသူအားပေးကြတာကိုသိရတယ်အဲပြီးတော့တိရစ္ဆာန်ပိုင်းကလည်းဘယ်လိုပြောရမလဲမိုက်တယ်ပေါ့နော်မိုက်တယ်ကောင်းတယ်လူငယ်ဆန်တဲ့ပုံစံမျိုးဖြစ်တယ်ဆိုတော့အာဘယ်လိုပြောရမလဲသဘောကျပါတယ်အဲဘယ်လိုပြောရမလဲအားပေးပါတယ်အားပေးပါအာကျွန်တော်အလေတက်တက်ပဲသွားတာဆိုတော့ဟိုဝေဒါကကျွန်တော်သူတို့ဒီမှာဟိုပေါ့ဥစားအများကြီးမွေရောဗျာဈေးတွေကလည်းအရင်တက်နေတာဆိုတော့ကျွန်တော်လေဖို့ပဲကျွန်တော်ပတ်ဆက်ဆူသွားတာဆိုတော့အဲသူတို့ရဲ့ street food တွေတို့သူတို့ရဲ့ delivery စားစာတွေတော့များများစားခဲ့တယ်အဲဗာပစ္စည်းတော့မမေရမွေသူတို့ဒီမှာ skin care ကတော့အရင်ခင်စားအောင် skin care လည်းနည်းနည်းကြီးခဲ့တယ်ပေါ့အဲအဲ့ဒါပေါ့သူတို့ရဲ့အလေးထားတွေမှာကျွန်တော်အမြင်နဲ့လူတိုင်းအပြင်လူအားစားလို့အာတာတာနာနာပြင်းပြင်းစင်စင်ပဲနေကြဆိုကျွန်တော်ထင်တယ်ရာသီဥတုကြောင့်ပဲထင်တယ်လူတယောက်ကိုကြည့်လိုက်ရယ်ယောက်ျားလေးကြည့်မိန်းကလေးကြည့်ပြည့်နေတယ်ပေါ့အဲကြည့်ရစိတ်ချမ်းသာတယ်အဲအဲ့ဒါလေးပါအဲ့လိုတော့မဟုတ်ဘူးဗျာသူတို့ယောက်ျားလေးမိန်းကလေးကအသားရည်ကြောင့်ထင်တယ်အရင်ကြည့်လို့ကောင်းတယ်ဗျာဟိုကြည့်လို့ကောင်းတဲ့ထင်မှပါတယ်ဒါပေမဲ့အနည်းကကြည့်မယ်ဆိုတော့ဟိုရုပ်ကတန့်နေရတော့ရှိရချောတာတော့မရှိဘူးပေါ့ကျွန်တော်ကမှရင်တော့မင်းသားကြီးကအခုချောတယ်မဟုတ်ဘူးဗျာစတွေ့တော့ဆိုကျွန်တော်ရင်ွေရှင်းနဲ့စတွေ့တော့ကျွန်တော်ကြောက်တယ်ဗျာဟိုလူကားပဲကြည့်ခဲ့ရဆိုတော်တော်လေးချောတဲ့ထဲမှာပါရဲ့အာတကယ်ပြောအခုဒီလဲချောနေဘာမှမပြင်ထားရတော့တော့နေတော့ဆိုတော့အာတော်တော်ချောတဲ့ထဲမှာကျွန်တော်အရင်တော့ဗမာမင်းသားတော်ချောခဲ့တာပဲဆိုပြီးတော့ကျွန်တော်တွေးမိတာပေါ့အခုလက်ရှိမင်းသားကြီးချောတာပဲလေနော်အဲဘယ်လိုချောလဲလူကားမှခံစားရတာလို့ကြီးတတ်လို့ရှိရင်လုံးဝ sorry ကြွေသွားမှာအဲဒါငိမ့်တော်ရဲ့အပြုံးဆိုပြီးတော့ရှိရတဲ့ဝိဆောင်နေဆိုကျွန်တော်ပဝါလေးတွေလို့ပေါ်တင်ထားတာလေးတွေဖြူမဲလေးတွေတို့ဟုတ်တယ်အဲ့ဒါရောကျွန်တော်ဝိခဲ့တယ်တော်တော်ဝိခဲ့တယ်အဲ့ကျွန်တော်ခုမေးနေတာဟုတ်တယ်ကိုကြီးအဲ့ fashion တွေဘယ်သူစင်ပေးရလဲအဲ့တော့ကတော့ပွင့်လေပြောလို့ရှိရင်လက်ပင်အေးလို့ပတ်ထားတာမဟုတ်ဘူးလက်တို့လေးတွေမှာလည်းပဝါပါဟုတ်လားပဝါပါတော့အဲ့တော့ဒီလိုပဲပေါ့နော်ဟိုစိတ်ကူးတဲ့မှာပေါ်လာတဲ့ဟာလေးတခုဒါလုံးကြည့်တဲ့သဘောပါပဲလူငယ်
အဲကိုယ့်အကူလက်ဆန်းတာမျိုးလည်းပါတယ်လို့ကျွန်တော်အမေရလည်းကျွန်တော်ကိုအဲ့အဟိုစားတယ်သူကကျွန်တော်အမေရပေါ့နော်ကျွန်တော်ကိုဝယ်ပေးတာမျိုးတွေစင်ပေးတာမျိုးတွေရှိတယ်ဆိုတော့အဲဘယ်လိုပြောရမလဲအဲ့လိုမျိုးပေါ့နော်ကျွန်တော်ကလည်းဘယ်လိုပြောရမလဲအဲ့လိုပုံဝါးတွေပဲပတ်တာမျိုးဖန်စီပဲဝယ်ရတာမျိုးတွေကျွန်တော်သဘောကျတယ်ဟုတ်ကဲ့ဟုတ်ကျွန်တော်ဆိုတော့ရှာရတယ်နေမှာမရှိဘူးအဲ့ဝယ်ဆိုမန်လေးတီတက်ဝယ်အဲ့ဒါမျိုးကိုကြီးရဲ့ကိုအောင်ရင်းလေးရဲ့ဘလို့တွေဝင်လဲမသိဘူးဗျာအဲ့ဟာတွေအကုန်လုံးလိုက်ကြိုက်ပြီးတော့လိုက်ဝယ်ရအဲ့လိုမန်လေးထိကျွန်တော်တို့နေကြမရောက်ဘူးဗျာအဲ့တော်တော်တော့ဝယ်ခဲ့ရ Okay thank you ပါ thank you ပါလေးဒီလိုတဝိုင်းကျွေးမယ်အဲကိုဟဲ့အရန်ဟိုမြောက်ပြောနေလို့နော်အမမြောက်ဘူးတကယ်ဖျားဆိုတကယ်ကျွန်တော်စတွေ့တော့တော်တော်ချောရတယ်မှာပါအဲ့လို thank you ပါ thank you ကျွန်တော်မြင်လို့ရေအဲဘလို့ပြောမလဲရေအဲ့အရွယ်တော့ကတော့ကျွန်တော်အရွယ်ကငယ်လေးငယ်သေးတာပေါ့နော်အဲ့တော့အဲ့အရွယ်နဲ့ဘယ်လိုပြောလဲအဲ့အချိန်မှာကျွန်တော်စိတ်ခံစားမှုပေါ့အဲ့စိတ်ခံစားမှုပေါ်မှာကျွန်တော်ဝတ်ချင်တယ်ကျွန်တော်ဝတ်တယ်ဆိုတဲ့အပေါ်မှာတော့ကျွန်တော်ကျင့်တတ်ပါတယ်ဒါကြောင့်လို့ဆိုတော့အဲ့အရွယ်လေးမှာအဲ့အရွယ်ရဲ့အတွေ့နဲ့အဲ့ရဲ့စိတ်နဲ့လှုပ်ချင်တာလှုပ်ခဲ့တဲ့ကောင်ဟုတ်ကျွန်တော်နေပြီးကျင့်တတ်ပါတယ်ဒါကြောင့်လို့ဆိုတော့အဲ့အရွယ်က18 19 22 တက်အရွယ်လေးပေါ့ဘူးကတော့30ကျော်ပါတယ်ဆိုတော့အတွေ့ရတော့နည်းနည်းတော့နည်းနည်းပြောင်းသွားတဲ့ပုံမျိုးတော့ရှိတာပေါ့နော်ဟုတ်ကဲ့အဲတချို့ဟာတွေကတော့ကျွန်တော်ဘယ်လိုပြောရမလဲဆက်ပြီးတော့ဟိုဝုတ်ဖြစ်တိုင်းပါလေဝုတ်ဖြစ်အောင်ပါပါတချို့ဟာကျတော့လေအရန်ဝင်ပါလူငတားဆန်သွားတာမျိုးရှိတယ်ပေါ့နော်ဆိုတော့အခါကျတော့နည်းနည်းချိန်ရတာမျိုးစဉ်းစားတာမျိုးတော့ရှိတာပေါ့ဟုတ်ကဲ့